အဒီဘူပရိုဂရမ်ပရိသတ်ကတော့မြန်မာကျူးကျန်ရင်းချင်းမှုတွေကိုနိုင်ငံတကာကိုအထက်ပြသနိုင်ပေဒီကနိုင်ငံတကာအတန်းဝင်သက်သာကြီးတကာလည်းဖြစ်ခဲ့ပါတယ်အမမြန်မာပြည်မှာပဲမွေးပြီးတော့အမေရိကန်မှာသွားနေတာကြားလာပါပြီအမေရိကန်မှာတက်ကရိုကိုရုပ်ရှင်နဲ့ပတ်သက်တဲ့ပညာသင်ဖို့ဆုံးဖြတ်လိုက်ပြီးတော့အဲ့မှာတည်းကဒါရိုက်တာလုပ်မယ်ဆိုပြီးဆုံးဖြတ်လိုက်တာပါနောက်ကြာတော့မြန်မာနိုင်ငံပြန်လာပြီးတော့ဒီမှာဒါရိုက်တာလာလောက်တာပါအော်အရန်ကောင်းအောင်စူးစမ်းမယ်လို့မျှော်လင့်ထားရပါတော့အမပထမရိုက်ထားတဲ့ကားလေးတကားရှိရယ် Mudras Calling ဆိုလို့ရှင်ပရိသတ်ကတော်တော်လေးမပြသေးခင်နေရဒီ3မိနစ်မှာလက်ခံထားရပါတော့ဆိုတော့အမရဲ့တာဝန်ကတော့ဒီကားထက်ပိုကောင်းခြင်းတယ်ပေါ့ဒါမှလည်းပရိသတ်ကဟောသူရှိသူတို့သူရိုက်တဲ့ကားလေးဆိုလို့ရှင်ကောင်းတယ်ဆိုပြီးတော့ဖြစ်လာမှာပေါ့နော်အဥပဒေမြင် deception ဥပဒေမြင်ဆိုတာတော့လှည့်စားခြင်းလှည့်ကွက်ပေါ့နော်မာယာပေါ့ပြောမယ်ဆိုရင်တော့ဒီကားလေးရဲ့အဖွက်လေးတွေအလှည့်ကွက်ကလေးတွေကလည်းအဲ့ဒါဆန်တယ်ပေါ့နော်နောက်ပြီးတော့ဥပဒေမြင်ဆိုတဲ့နာမည်လေးကမြန်မာဟုတ်ရှင်းနာမည်လေးလို့လည်းဖြစ်နေတဲ့ခါကျတော့မြန်မာလူမျိုးအတွက်လည်းနည်းနည်းဒါလေးကဘာလဲပေါ့စိတ်လှုပ်ရှားမှုလေးတစ်ခုရှိမယ်စိတ်ဝင်စားမှုလေးတစ်ခုရှိမယ်လို့ထင်လို့ပါဒီကားလေးကိုဒရိုက်တာကကန်လှန်တော့ဟိုဝန်သားရလက်ခံဖြစ်တာပါဟိုသူ့ကြော်ညာလဲကိုကကြည့်ဘူးလဲဆိုတော့ကြိုက်တယ်သူရိုက်တဲ့ပုံစံလေးတွေရှင်ပြပုံလေးတွေကြိုက်တယ်ဆိုတော့အထင်ကြီးထားပါတော့ဆိုတော့ကိုကလည်းသူရိုက်မဲ့ဆိုပြီးလက်ခံနဲ့ဝန်သားနဲ့လက်ခံဖြစ်ပါတယ်နောက်ဇလန်းလေးကလည်းဟိုတတ်မုံမလုပ်ဘူးတဲ့ပုံစံလေးပေါ့ဆိုတော့စိတ်ဝင်စားစရာလေးပေါ့ဟုတ်စိတ်ဝင်စားစရာကောင်းတဲ့စိတ်လှုပ်ရှားစရာကောင်းတဲ့ဇလန်းလေးပေါ့အဓိကတော့ဒီကလေးတွေเนี่ยပထမတကားလေးရိုက်ပြီးပြီချက်ရုံးပေါ့ချက်ရုံးကားလေးကိုရိုက်ပြီးသွားပြီရိုက်ပြီးသွားပြီဆိုတော့သူတို့ရိုက်တာကိုအကိုစိတ်ဝင်စားတယ်သူတို့ဒီကားမှာလည်းအကိုဘလို့အနေထားနဲ့ကိုရိုက်ပြမလဲဆိုတော့အကိုမသိပထမတကားတော့ကလည်းသူတို့အဲ့လိုမျိုးပေါ့နော်ဘလို့မှမထင်ထားတဲ့ခါမျိုးတစ်ခုကိုရိုက်ပြရယ်ပေါ့နော်ဒီကားမှာလည်းအကိုဘလို့ပုံစံဆိုတော့ character တစ်ခုကတော့ရှိတယ်ဒါပေမဲ့သူတို့ရဲ့ presentation ပေါ့ဒီလူတယောက်ကိုဘယ်လိုပုံဖော်မလဲဆိုတော့ presentation အဲ့ဒါကိုရင်ခုန်တာပါအဲ့ဒါကြောင့်မလို့လေဒီကားလေးကိုဒီကလေးတွေနဲ့ဒါဟိုဆက်ပြီးရက်ဖြစ်သွားတာပါပြောရင်းနဲ့ပဲထုံးထုတ်ပြရစေ